ကျွန်တော်က1983ခုနှစ်ဇွန်လ1ရက်နေ့မှာပညာရေးဌာနမှာစတင်တာဝန်ထမ်းဆောင်ခဲ့ပါတယ်။တာဝန်ကျတဲ့လူတော်စုရွာကလေးဟာငဝုံမြို့လို့ခေါ်တဲ့ပသိမ်မြင်းအနောက်ဘက်ကမ်းခြေမှာတည်ရှိပြီးအဲ့ဒီတုန်းကအင်ချီ120ကျော်လောက်ရှိပါတယ်။ရွာမှာဘုတ်ခင်လန်းလေးရှိတဲ့အတွက်ကြောင့်တောနယ်ဖြစ်ပေမဲ့လည်းသွားလာမှုကောင်းပါတယ်။ရွာသူရွာသားတွေဟာလယ်နဲ့ကမ်းကျွန်းစိုက်ပျိုးရေးကိုအဓိကထားပြီးလုပ်ကိုင်စားသောက်ကြပါတယ်။ရွာရဲ့အနောက်ဘက်မှာရေကာတာကြီးရှိပြီးအဲ့ဒီရေကာတာကြီးကိုကျော်ရင်ဇက်ဇက်ဝင်တဲ့လယ်မြေတွေရှိပါတယ်။ယခုချိန်မှာတော့ဇက်ဇက်မြေပေါ်မှာနေအိမ်တွေတိုးချက်ဆောက်လုပ်ပြီးနေထိုင်ကြပါတယ်။ရွာကနေပြီးရေကာတာပေါ်ကိုတက်မယ်ဆိုရင်ဇက်ဇက်ဝင်တွေကိုတွေးမြင်ရပါတယ်။ဇက်ဇက်ဝင်တဲ့သင်္ချိုင်းကုန်းကတစ်ဆက်တည်းရှိပါတယ်။ဇက်ဇက်ဝင်ကနေရေကာတာကြီးအတိုင်းတောင်ဘက်ကိုဆက်သွားရင်တော့သင်္ချိုင်းကိုရပါတယ်။အဲ့ဒီသင်္ချိုင်းအလွန်မှာလယ်မြေတွေနဲ့ပြုံပေါက်ကြီးတခုရှိပါတယ်။ကျွန်တော်ဟာအဲ့ဒီရွာမှာရှိတဲ့ရွာလူကြီးတွေနဲ့တိုင်ပင်ပြီးအသင့်လျော်ဆုံးဖြစ်တဲ့အိမ်ကြီးတစ်အိမ်မှာတည်းခိုနေထိုင်ပါတယ်။ရွာသားတွေကလည်းသဘောလွန်ကောင်းပြီးကျွန်ုပ်ကိုလည်းတူသားအရေးပေါ်မှာချစ်ခင်ကြပါတယ်။အဲ့ဒီရွာမှာတာဝန်ကျတဲ့ကကျွန်ုပ်ဟာတက္ကသိုလ်ဝန်ထမ်းများသာအောင်မြင်သေးတဲ့အတွက်ကြောင့်ပွဲရရှိဖို့အတွက်ပြင်ပဝိဇ္ဇာစာမင်းပွဲကိုဖြေဆိုနေရပါတယ်။ဒါကြောင့်ကျောင်းအားရက်ဒီမှာလိုလိုလလစာကြည့်ခြင်းတဲ့အတွက်ကြောင့်ကျွန်ုပ်တည်းခိုတဲ့အိမ်သားတွေပိုင်တဲ့လေတဲကလေးကိုသွားပြီးစာကြက်လေးရှိပါတယ်။လေတဲလေးကိုသွားတဲ့အခါမှာသင်္ချိုင်းကုန်းကိုကြော်ပြီးသွားရပါတယ်။အဲ့ဒီနေ့တနေ့တော့နနက်ခင်းမှာကျွန်ုပ်ဟာအဲ့ဒီတဲကလေးကိုသွားပြီးစာကြက်မှတ်နေပါတယ်။လေတဲကနေလေနှစ်ကွက်ကျော်မှာသင်္ချိုင်းကုန်းရှိတဲ့နေရာကိုလမ်းပြီးမြင်နေရပါတယ်။ကျွန်ုပ်ဟာမနက်၈နာရီကျော်ကနေစပြီးစာကြက်ပြည့်တဲ့နောက်မှာ၁၀နာရီလောက်အချိန်မှာမျက်စိညောင်းပြီးငိုင်းကြီးစပြူလာပါတယ်။ဒါကြောင့်တန်းဝေပြီးဝါကောင်းအုပ်ပေါ်မှာကောင်းတင်ပြီးပလက်အနေထားနဲ့အိပ်ပျော်သွားပါတယ်။ဘလောက်ကြောင်အိပ်ပျော်သွားတယ်လည်းမသိဘူးလှုပ်ရှားမှုတစ်ခုကြောင့်ကျွန်တော်အိယာကနေနိုးလာပါတယ်မျက်စိကိုအသာအရာဖွင့်ကြည့်လိုက်တဲ့အခါမှာ high ဆိုတဲ့အသံထွက်သွားမှတ်ဖြစ်သွားရပါတယ်ဒါကြောင့်လဲဆိုတော့တကောင်လုံးဖြူပွေးပြီးပပိုင်းမွေးဖြူဖြူအသားဖြူဖြူနဲ့ခေါင်းတဆက်ဆက်တုံနေတဲ့လူထွားအဖိုးကြီးတူဟာတောင်မွေးကြီးကိုကန်ပြီးကျွန်တော်ကိုတဲဝါကနေစူးစူးဆက်ဆက်ကြည့်နေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ကျွန်တော်လည်းကြောက်အားနှံ့အားနဲ့ကြပြကြရထထိုင်ပြီးပြန်ကြည့်နေမိပါတယ်အဲ့ဒီနောက်မှာလူထွားအဖိုးကြီးဟာလေတဲရဲ့ခေါင်းရင်းဘက်ကိုလာပြီးထိုင်ပါတယ်။ကျွန်ုပ်ကိုကြည့်ပြီးမေးခွန်းတစ်ခုမေးပါတယ်။မောင်ရင်လေးကဘယ်ကလဲကွ။ကျွန်တော်ကဒီရွာကမူလတန်းကျောင်းမှာတာဝန်ကျလို့ရောက်လာတဲ့ကျောင်းဆရာပါ။အော်အေးအေးအဘကမင်းကိုလက်လုံလက်စားထဲကမဟုတ်ဘူးလို့တွေးနေတာကွ။ပညာနဲ့အသက်မွေးဝမ်းကြောင်းပြတာကောင်းပါလေကွ။အဲ့ဒီခါမှာကျွန်ုပ်ကအဘကဒီရွာကလားခမ။အေးဟုတ်တယ်ကွ။မောင်ရင်ကဘယ်အိမ်မှာတဲတာလဲ။ကျွန်တော်ကဦးဖိုးကဲအိမ်မှာတဲပါတယ်။ဟုတ်ကဲ့နဲ့ငါကတငယ်ချင်းတွေကွက်ဘောလုံးကန်ဖတ်တွေပဲဟုတ်ကဲ့ပါခင်ဗျာအဖိုးကြီးကမောင်ရင်ဒီကိုဘာလာလောက်တာလဲကျွန်တော်စာချက်ဖို့လာတာပါဒီမှာအေးအေးဆေးဆေးနဲ့လေကောင်းလေတန်းနဲ့ရလို့ပါအေးအေးအလိမ္မာစာမှရှိတဲ့ကွက်ကဲစာချက်အောင်အဘပြန်အောင်မယ်အဖိုးကြီးကပြောပြောဆိုဆိုနဲ့တောင်မွေးကြီးကိုထောက်ပြီးပြန်သွားပါတယ်ကျွန်ုပ်လည်းဒီလောက်ထိထွားကြမ်းပြီးသဘင်နဲ့ပပိုင်းမွေးတွေပြူပွေးနေတဲ့အဖိုးကြီးကိုတကာမှမမြင်ဘူးတဲ့အတွက်ကြောင့်ငေးကြည့်နေမိပါတယ်အဲ့ဒီနောက်မှာတော့မနက်7နာရီလောက်ရှိတဲ့အတွက်ကြောင့်ထမင်းစားဖို့အိမ်ကိုပြန်လာခဲ့ပါတယ်။နေအိမ်ကိုရောက်တဲ့အခါမှာလူကြီးတွေကထမင်းစားဖို့အသင်းပြင်ပြီးကျွန်ုပ်ကိုစောင့်နေကြပါတယ်။ကျွန်ုပ်ဟာလူကြီးတွေနဲ့အတူထမင်းစားပြီးကြနဲ့လက်ဖက်ရည်ကျန်းဝိုင်းမှာထိုင်ကြပါတယ်။ခေါင်းရင်းမှာအဘဥပိုးကဲကပလက်ကလထိုင်ပေါ်မှာထိုင်ပြီးသူ့ရဲ့တူဖြစ်တဲ့ဥထုံးရှိန်ကတော့အိမ်အလယ်ခန်းမှာထိုင်ပါတယ်။ကျွန်ုပ်ဟာဆရာဖြစ်ပေမဲ့လည်းသူ့ရဲ့တူသားအရွယ်လောက်သာဖြစ်တဲ့အတွက်ကြောင့်ခြေရင်းဘက်မှာထိုင်ပါတယ်။ဒီလိုထမင်းစားပြီးတိုင်းလက်ဖက်ရည်ကျန်းဝိုင်းမှာထိုင်လေးရှိပြီးရွာရဲ့သားရင်းနာရင်းနဲ့ရောက်တက်ကြရာတွေကိုပြောဆိုလို့ရှိရပါတယ်။လက်ဖက်ရည်ကျန်းဝိုင်းမှာလူစုမိတာနဲ့ကျွန်ုပ်ကစားတင်ပြီးအဘကျွန်တော်လယ်ထဲကတဲမှာအဖိုးကြီးတယောက်နဲ့တွေ့ခဲ့တယ်လို့ပြောပြပါတယ်။မင်းတွေ့ခဲ့တာဘယ်သူလဲ။ကျွန်တော်လည်းနာမည်မသိဘူးပါ။အသားဖြူဖြူ၊မုတ်ဆိတ်ဖြူဖြူနဲ့အဘတို့အရွယ်လောက်ရှိမယ်။ခေါင်းကလည်းတုံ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 နဲ့။ဒါဆိုရင်ထူးမောင်ဖြစ်မယ်။ငါနဲ့လည်းတငယ်ချင်းကွာ။သူ့အကြောင်းမင်းမသိသေးဘူးထင်တယ်လို့အဘကပြောလာပါတယ်။အဲ့ဒီနောက်သူကတစီနဲ့တောင်နှပန်းလုံးခဲ့တဲ့လူကွာလို့ဆက်ပြီးပြောပါတယ်။တစီနဲ့နှပန်းလုံးတာဘယ်သူမြင်လို့လဲဗျ။သူပြောပြလို့သိရတာလား။သူကိုယ်တိုင်ကလည်းပြောတယ်။ဒူးတွေကိုယ်တိုင်ကလည်းသူ့ကိုသင်္ချန်ကုန်းထဲမှာသွားပြီးတွဲခေါ်ခဲ့ရတာကွာ။အဲ့ဒီခါမှာကျွန်ုပ်လည်းကာကာနာနာသိချင်တဲ့အတွက်ကြောင့်အဘတို့သွားခေါ်တော့သူ့ကိုဘယ်လိုပုံစံမျိုးနဲ့တွေးခေတာလဲလို့မင်းမိပါတယ်။ဒီလိုကွာ။သင်္ချိုင်းထဲကချုံပုတ်ဘေးမှာတကြီးတရာနဲ့ရိမ့်ထိုးနေပြီးချုံပုတ်တဲကိုဝင်တိုးတော့မဲ့ပုံစံမျိုးတွေ့ရတယ်။သူတယောက်တည်းပဲတွေ့ရပြီးတစုံတယောက်နဲ့နှစ်ပန်းလုံးနေတဲ့ပုံစံမျိုးပေါ့ကွာ။အဲ့ဒါဘယ်ချိန်လောက်ရှိပြီလဲဗျ။ကျွန်ုပ်တသက်တာမှာတစီနဲ့နှစ်ပန်းလုံးနဲ့သူဆိုပြီးတယောက်မှမတွေ့ဘူးတဲ့အတွက်ကြောင့်ကျွန်ုပ်ဟာတန်းတော်အောင်မေးမိလိုက်ပါတယ်။တို့တွေ့တော့မနဲ့10နာရီကျော်ကျော်လောက်ကွာ။ဟာထင်သာမြင်သာအချိန်ပါလား။
ီတစီကလည်းနေရင်ကြောင်တောင်ချောင်းရတယ်လို့အတင်းရဲလာပါလားအဲ့ဒီခါမှာဥဖိုးကဲကမင်းမယုံရင်သူလာတော့မေးကြည့်ပေါ့ပါနေကင်းဘက်တို့ညနေဘက်တို့မှာသူလာတက်တယ်သူကလိန်ညာပြီးပျော်တက်တဲ့သူမဟုတ်ဘူးအဲ့ဒီခါမှာကျွန်တော်ကတစီကနပန်းလုံးတာမဟုတ်ပဲတင်းချိုင်းထဲမှာသူစိတ်တွေချောက်ချားပြီးတစီလိုက်တဲ့ထင်လို့သူစိတ်ကူးနဲ့နပန်းလုံးတာမဖြစ်နိုင်ဘူးလားအပါလို့မေးမိလိုက်ပါတယ်အဲ့ဒီခါမှာအပါကဒါကတော့မင်းတန်လျာရှင်အောင်သူ့ကိုတွေ့ရင်တည်တည်ချာချာမေးကြည့်ပေါ့သူမကြခဏလာတတ်တယ်ဒီလိုနဲ့ကျွန်ုပ်နဲ့ဦးဖိုးကဲတို့ဟာဦးထူးမောင်အကြောင်းကိုအတန်ကြာပြောနေခဲ့ကြပါတယ်အဲ့ဒီနောက်မှာဦးဖိုးကဲကအရာရှိခိုးပြီးနေ့လယ်ချိန်မှာခေတ္တအိပ်ဆက်ပါတယ်အပါရဲ့တူဖြစ်သူဦးထွန်းရှင်ကလည်းယူအားထဲကိုထွက်သွားပါတယ်ကျွန်ုပ်တယောက်ထဲပဲတစီနဲ့နပန်းလုံးနဲ့ဆိုတဲ့ဦးထူးမောင်ရဲ့အကြောင်းကိုတွေးတောပြီးကြံရစ်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီနေ့လယ်ချိန်မှာတော့ဦးထူးမောင်ရောက်မလာခဲ့ပါဘူးညနေ 9:00 နာရီလောက်မှာတော့ညနေစာထမင်းစားပြီးတဲ့အချိန်မှာအဘဥဖိုကဲဥထုံးရှိန်နဲ့ကျွန်ုပ်တို့ဟာလက်ဖက်ရည်ကျန်းဝိုင်းမှာထိုင်နေကြပြန်ပါတယ်။ဒါကလည်းနေ့စဉ်ပြုနေကြပဲဖြစ်ပါတယ်။အရင်တုန်းကလိုပဲရောက်တက်ကြရာကိုပြောဆိုနေကြပါတယ်။အဲ့ဒီအချိန်မှာအဘဥထုံးရှိန်နဲ့ဒေါ်ကြည်လာတို့အပြင်သားသမီးတွေကလည်းအိမ်မှုကိစ္စတွေပြီးရတဲ့အတွက်ကြောင့်လက်ဖက်ရည်ဝိုင်းမှာထိုင်ပြီးနားထောင်နေကြပါတယ်။အဲ့ဒီအချိန်မှာဟောခုမှမင်းတွေးချင်တဲ့ထူးမောင်လာပြီလို့အဘဥဖိုကဲကမင်းငော့ပြီးပြောဆိုပါတယ်။ကျွန်တော်တို့အားလုံးရဲ့မျက်လုံးပေါင်းများစွာကခြံပေါပွားကိုကြည်မီလက်သားဖြစ်သွားပါတယ်။လေတဲမှာတွေ့ခဲ့ရတဲ့အဖိုးကြီးဖြစ်ပါတယ်။အသားဖြူဖြူ၊ပတိုင်းမွေးဖြူဖြူ၊ခေါင်းဖြူဖြူနဲ့လူထွားအဖိုးကြီးဟာကိုင်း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 နဲ့ခြံထဲကိုဝင်လာပါတယ်။သူ့ရဲ့လက်ထဲမှာလည်းတောင်မွေးတစ်ချောင်းကိုကင်ထားပါတယ်။အဖိုးကြီးဟာခြေလမ်းမှန်မှန်နဲ့အိမ်ဘုတ်ကိုတက်လာပါတယ်။ဦးထွန်းရှင်ကနေရာပေးပြီးပါဇက်ကလည်းဒီလိုပြောလိုက်ပါတယ်။ဦးကြီးတူရဲ့ဟောဒီဆရာလေးကဦးကြီးတူနဲ့တွေ့ချင်လို့လည်းလို့စကားစပေးပါတယ်။အဘဦးဖိုးကဲကလည်းကဲဒူးမောင်ရေမင်းအကြောင်းကိုသိချင်လို့လေအဲ့ဒါပြောပြလိုက်ပါအောင်လို့တိုက်တွန်းလိုက်ပါတယ်အဲ့ဒီခါမှာဦးဒူးမောင်ကကျွန်ုပ်ဘက်ကိုမျက်နှာလှည့်ပြီးဆရာလေးကဘာသိချင်တာလဲပြောပါအောင်လို့မေးပါတယ်ကျွန်ုပ်ဟာစားတွေးတွေးချင်းတရင်တနည်းအမေရခတ်နေတဲ့အတွက်ကြောင့်ဘယ်ကနေစပြီးပြောရမေမန်းမသိပဲစကားစရှာမရဖြစ်နေပါတယ်ဒါကိုရိတ်စားမိတဲ့ဦးဖိုးကဲကမင်းဟိုတုန်းကသင်္ချိုင်းကုန်းထဲမှာတစီနဲ့နပန်းလုံးတာကိုသိချင်လို့လေပြောပြလိုက်ပါကွာလို့ပြောပေးပါတယ်အော်ဒါလားဟဲ့ဟဲ့မင်းရင်လဲပြောရတာပေါ့ကွာအဲ့ခါမှာကျွန်တော်ကအဘထူတစီနဲ့နပန်းလုံးတုံးကအသက်ဘယ်လောက်ရှိပြီလဲဦးထူးမောင်ကခဏလောက်စဉ်းစားပြီးတော့အဲ့တုန်းကအသက်30ကျော်လောက်ပဲရှိသေးတယ်ကွာလို့လေးလေးမက်မက်ပြောပါတယ်အသက်30ဆိုတော့တန်တုံးမြန်တုံးပဲအဘထူကလည်းလူသွားကြီးပဲဒါတောင်ဒီတစီကိုနိုင်အောင်နပန်းမလုံးနိုင်ဘူးလားလို့ကျွန်တော်ကခဏနောက်ပြောမိလိုက်ပါတယ်ဟာမင်းပြောတာကအလွယ်လေးရဲ့နပန်းလုံးရင်နဲ့အမောဆူလာလို့ငါ့ကိုချုံထဲဆွဲသွင်းနေတာကွဒီမောင်ဖိုးကဲတို့လာရင်တွေးလို့ပဲအဲ့လိုမှမဟုတ်ရင်ငါ့အယူတွေကျိုးနေလောက်ပြီအဘသူကျွန်တော်ကိုခွင့်လို့ပါနော်ကျွန်တော်အသေးမွားကစအသိချင်လို့မေးချင်ပါတယ်အေးမေးပါကွာခွင့်လို့ပါတယ်လို့ဦးထူးမောင်ကအေးစစ်စစ်ပြောပါတယ်အဘသူအဲ့ဒီတစီနဲ့နပန်းလုံးတာသူ့ကိုကန်ရတာလူလူချင်းကန်ရထိရတွေးရသလိုပဲလားဟိုမိုးရတို့ဂွန်ဤတို့ကိုကန်ရသလိုမျိုးပြောဤဤလားဒါမှမဟုတ်ရင်တော့တုံးကြီးကိုကန်ရတယ်လို့မျိုးမမာကြီးလားအဲ့ဒီခါမှာဦးထူးမောင်ကပြုံးပြီးတော့ဖြည်းဖြည်းချင်းနဲ့ပြန်ပြောပါတယ်မင်းပြောတယ်လို့မမာကြီးပြော့ပြော့ကြီးရေလို့တော့မဟုတ်ဘူးအိမ်မက်ထဲမှလိုပဲသူကငါးစီကိုရိတ်ခနဲ့ဝင်လာတာမြင်လို့ငါကလည်းနပန်းဝင်လုံရတာကွအိမ်မက်ထဲမှနပန်းလုံရတဲ့အတိုင်းပဲကွအဲ့ဒီခါမှာကျွန်တော်ကအဘကအဲ့ဒီသင်္ချိုင်းဘက်ကိုပါသွားလောက်တာလေထင်းသွားခွေတာကွထင်းခွေလို့ပြီးတော့စီးနောင်ပြီးပခုံးပေါ်မှာထမ်းတယ်ရွာပြန်မှုအလက်မှာနောက်ကနေထင်းစည်းကိုလမ်းဆွဲထားတယ်။အဲဒီခါမှာကျွန်တော်ကအဘထူကမျက်စိနဲ့မြင်ရလို့လားဘယ်လိုပုံစံမျိုးမြင်ရတာလဲလို့မေးလိုက်ပါတယ်။မျက်စိနဲ့မြင်လိုက်တာပဲပုံစံကိုတိတိကျကျတော့ပြောလို့မရဘူး။လမ်းဆွဲတဲ့ဟန်မျိုးလောက်ပဲမြင်ရပြီးငါလည်းထင်းစည်းကိုဆက်ထမ်းလို့မရတော့ဘူး။အဲဒီခါမှာကျွန်တော်ကအဲ့ဒီရက်မတိုင်ခင်လူသေးတာကောရှိသေးလားအဘထူ။အေးရှိတယ်။ရွာထိပ်ကအေးခင်ပေါ့ကွာ။မီးမပွားနိုင်လို့သေတာချပြီးလို့ခုနှစ်ရက်လောက်ရှိအောင်မယ်ဒါနဲ့အဘထူးနဲ့နပန်းလုံးတာကမိမတစီဖြစ်နိုင်တာပေါ့အာမိမတစီလားယောက်ျားတစီလားတော့ဘယ်သိမလဲကွာမင်းမကြံကြံပန်ပန်ပြောတတ်တယ်ကျွန်တော်ဟာအဘဦးထူးမောင်ကိုမေးပြီးတဲ့နောက်မှာအဘဦးဖိုးကဲဘက်ကိုလှည့်ပြီးမေးရပြန်ပါတယ်အဘထူးကိုမေးရတာစုံတော့ရှိသွားပြီအဘကဲကိုမေးကြည့်ရအောင်မယ်အဘကဲတို့အဘထူးကိုတွဲခေါ်လာတော့သူကဘယ်ပုံစံနဲ့ပါလာတယ်လဲအဲ့ဒီအခါမှာအဘဦးဖိုးကဲကသူအချင်းတွေကဇက်ကြီးခွေခေါက်နေပြီးတတိမရသလိုဖြစ်နေတာကဒူသုံးယောက်လောက်တွဲပြီးခေါ်လာရတယ်အိမ်ရောက်တော့နိုင်ဝက်လောက်ကြာမှတတိရတယ်လို့ပြောပြပါတယ်
ဒီလိုနဲ့တစ်စီနဲ့နှပန်းလုံးခဲ့တယ်လို့ဆိုတဲ့ဦးထူးမောင်ကတက်ရှိထင်ရှားရှိစဉ်ကအသက်80ကျော်လောက်ရှိပါတယ်။ကျွန်တော်တွေ့ဆုံမေးမြန်းခဲ့တဲ့ဦးပိုးကဲဦးထူးမောင်နဲ့ဦးထွန်းရှိန်တို့ဟာတာမန်ရက်သူရွာသားတွေမဟုတ်ကြပဲရွာမိရွာဖားတွေဖြစ်ပြီးအများရဲ့ယူသေးလေးစားမှုကိုခံယူရတဲ့သူတွေဖြစ်ကြပါတယ်။ရွာရဲ့သားရေးနဲ့နားရေးတို့မှလည်းရှေးတန်းကနေပါဝင်ကြတဲ့ဘာသာရေးကိုင်းဆိုင်သူတွေဖြစ်ကြပါတယ်။တစီရှိတဲ့ဆိုတဲ့အယူဆကိုကမ္ဘာလူသားအများစုကလက်ခံထားကြပါတယ်။ဒါပေမဲ့ထူးခြားစံပြတဲ့ဖြည့်ရတဲ့ကြုံတိုင်းတစီ6လက်နဲ့ဆိုပြီးမယူဆအပ်ပါဘူးဒီကမ္ဘာလောကကြီးဟာအလွန်ထူးခြားစံပြတဲ့အကြောင်းအရာတွေနဲ့ပြည့်နှက်နေတဲ့အတွက်ကြောင့်ဝေဖန်ဆန်းစစ်နိုင်မှသာလေအမှန်တရားကိုသိဖို့အခွင့်အာမဖြစ်ပါတယ်ဒီဖြည့်ရမှန်ဇက်လန်းလေးထင်မှာတော့နာမည်အမှန်တွေကိုပဲရေးသားထားပြီးတစီနဲ့နံပါတ်လုံးနဲ့ဆိုတဲ့အဖိုးကြီးရဲ့နာမည်ကိုပဲပြောင်းလဲထားပါတယ်မကောင်းဆိုးဝါးတွေရဲ့ BN ရဲ့ကလုကင်းဖို့အကျင့်စရဏကောင်းနေတဲ့ပြည်စုံမှုလိုပါတယ်ဘုဒ္ဓဝင်မှာလဲရာဇဂျိုမြို့ပြင်တုတ်တန်အနီးလဲအောင်မှာကလေးငယ်အိတ်နေစင်းမှာဘလူးမကစားဖို့ခြေထောက်ကိုဝင်ဆွဲပါတယ်။အဲ့ဒီခါမှာကလေးငယ်ကလန့်ပြီးနမောဗုဒ္ဓတတ်လို့ဆိုလိုက်မိပါတယ်။ဘလူးမဟာထိတ်လန့်စွာနဲ့နောက်ကိုဆုပ်လိုက်တဲ့နေရာမှာမိခဲနဲ့အုံထားသလိုမျိုးတကူလုံးပူလောင်နေပါတယ်။နောက်ဆုံးမှာဒီပြည့်ရအားလုံးကိုဗိမိတာရမင်းကြီးကမြတ်စွာဘုရားကိုရှောက်ထားပါတယ်။အဲ့ဒီခါမှာမြတ်စွာဘုရားကဗုဒ္ဓနုတ်တတိတာမကဓမ္မနုတ်တတိ၊သံဃာနုတ်တတိ၊ကာယကဒါနုတ်တတိမြတ်တာနဲ့ဝိယုဏဘာဝနာတို့သည်လည်းမကောင်းဆိုးဝါးများပြီးရမှကာကွယ်စောင့်ရှောက်ကြောင်းဟောကြားတော်မူခဲ့ပါသည်